ပါဒနာတော်နှစ်2542ခုနှစ်ကောဇာတဂရေ1352ရာခုနှစ်ဆယ်ပြည့်နှစ်ရန်ကုန်တိုင်းစံကြောင်းမြို့နယ်အောင်ချမ်းသာရပ်ွက်တည်ရင်းငြိမ်းလာလံကံမြင့်ကြောင်းတိုက်ဓမ္မယုံအတွင်းဝယ်ဆင်းခြင်းပါပြုလုပ်အပ်သည့် ညာဦးရန်ဓမ္မသဘင်အခမ်းအနား၌ကိုတထောင်မြို့နယ်46ခန္ဓာလမ်းအမှတ်134နှစ်ကိုဝင်းထေမဆန္ဒသာမြတ်ခုံးခန့်သမီးမြတ်ကြာပြီမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောလောကဓမ္မုံတိုင်းများနှင့် ကျန်ခိုင်သည့်စိတ်ထားတရားလေးသနာတော်ရှေဘုန်းနာသခင်ရှင်နာမြတ်ဗျာဤမဟာကရုဏာကုံအာယုံပြုတာဝန္ဒနာပနာမအာတိတ္တဂါထာကိုယူဆပူဇော်ခြင်းဖြင့်ဓမ္မတပင်ကိုစတင်ကြရအောင် ယောဂပါဂောတိဟိမိယပမိယံကာလံကရုဏောတိကံကရာဏိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတ္တတသယောနာထောဝိနိယမြာစွာတတဝါဣချမ်းသာစီပွာလူလာတောင်းတာဂုံပေါင်းခါသဖြင့် နာထအမြညာခြင်းရှင်တော်မြတ်ဘုရားသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်အသင်္ချာတို့ဖြင့်တော်လဲအဘယ်မီယံရေတွင်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေသောရှိကြသောကာလမလုံး လောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာရိယောသာတဲ့ချိလဲအင်္ဂါမေတ္တာကြီးမာသမီးတာနေတ္ထာဇနီဆွနေကြီးဟုကျက်သေးထဝဲငါးတဲ့အစုအလုံးခဲရင်တော်မူတော်ကိုကရောတော်ဘုရားဖြစ်ရည်တန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၏ ခေရလက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစိန်ဝံကိုရောဤပင်မနေသောကတောဘဝတဏ္ဍာချိန်ပညာစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တတတဝါများယဝေသာကဲ့သို့တနာချိခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနိယမြားစွာတတဝါဤ ချမ်းသာစီးပွားလွန်လာတောင်းတဂုံပေါင်းခါသဖြင့်နာထအမြညာထွေးရှင်တော်မြတ်ဘုရားနမောယုတိပြောင်းပြောင်းမံကိုလျော်၏ကရောယုအကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မှန်သည်ဖြစ်ပါစေတည်း လောကဓမ္မမုန်တိုင်းများနဲ့စိတ်ဓာတ်ခွန်အားနဲ့ဒီကောင်းစည်းလေးကိုကြည့်လိုက်မယ်ဆိုရင်လောကလူတွေကြုံတွေ့နေရတဲ့လောကဓာတ်ဟာမုန်တိုင်းလို့ပြင်းထန်နေဆိုတဲ့အဓိပ္ပာယ်ရှိတယ်။အဲဒီလိုမုန်တိုင်းလို့ပြင်းထန်နေတဲ့လောကဓာတ်နဲ့ကြုံတွေ့တဲ့အခါမှာကြံ့ခိုင်တဲ့စိတ်ထား မရှိဘူးဆိုရင်ပြိုလဲသွားနိုင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်။အေးလောကဓမ္မလို့ဘုရားမြတ်စွာဘုရားတိုင်ခေါ်ထားခဲ့တဲ့လောကဓမ္မဆိုတဲ့သုံးသုံးရှိတယ်။ဟုတ်လား။အင်္ဂုတ္တရနိကေအထက်ကနိဗ္ဗာန်မှာလောကဓမ္မသုံးလို့မြတ်စွာဘုရားဟောထားတာ။သူလောကဓမ္မဆိုတဲ့စကားလုံးကို မြန်မာလူမပြန်တော့ဘဲနဲ့လောကဓမ္မလောကဓမ္မလို့ဒီလိုခေါ်နေကြတော့
ดูไรดูไรหาหนอกระนั้นหนอกระนั้นเนี่ยเปลี่ยวปีเราเนี่ยจ้ะ อันนี้เป็นการบ่าวสุนทรารงสิ โลกะธรรมะโลกะมาจงด้วยอย่างเมตตาวัตยามยาลุติลุสุนทรเนาะ ธรรมะสุระตบาวะอุปโยระทีเนี่ย ไอ้ธรรมะสุเรสกะลงอ่ะปาลิบาตามาอเนกอเทศเวอะญาซงสกะลงเว้ยพระเจ้าสอนอะไรดีสกะลงก็ต้องอยู่ที่โหเกราดิอนุญญาดิชื่อเลยตระณะกุณณะมาสิงธรรมันตระณังกิสสามิสุเนธรรมะหลุต้องเกราเว้ยธรรมะวินัยะหลุฮ้อได้แท้มาเลยเว้ยธรรมะสุเรสกะลงก็ต้องเกราเว้ยชื่อโลกะธรรมะเลยเว้ยโลกะธรรมะหลุที่เราต้องเก ไอ้ธรรมะสุเรสกะลงหาอดีตเนี่ยเจซงเนี่ยอะมยาซงสกะลงขึ้นเด้ถ้าจังหวะรู้ดีสกะลงกูบาตาเปลี่ยนหมดอนงค์คติด้วยจ้ะทีนี้พระอริยเตียรเราเนี่ยกูบาตาเปลี่ยนได้ปกปุริกะธรรมะสุเรสกะลงกูบาตาไม่เปลี่ยนญาณเรากู ตามมาเมธรรมะโลเวทาไล่จ้ะเราเนี่ยบาปิโลธรรมะโลท้าตะเนรู้สิอดิเวมิอ๋อมะเปียนနိုင်รู้ป่ะเนาะมาครับครับบาปิโลรู้สิดีสกะลงนี้ตะลงกูก็อดิเวนี่ยอมยาสอแท้แท้นี่ดีด้วยจ้ะสายาสายาสกะลงเสร็จด้วยได้อดิเวรี่เนี่ยมิอ๋อเปียนรู้สอนองค์แค่เนี่ยถ้าจังหวะโล Untranslated word or call. Father Mabian net segalom. Oh, Father Mabian me medo. Doga duri. Ura diyan or you lila ni jare buguri. Yamabiga buguri or naganya buguri or dambas in a segalom or dini javi. ธรรมสุรสกะลงโหตีโลดีกะนี้กะบามาธรรมสุรสกะลงโหตื่นๆต้องปี้โลเตจาเองลิงกะเลยบาตามะเปลี่ยนเนาะจัมมันเนี่ยก็เลยบาตามะเปลี่ยนเนาะเดตาลังก็เลยบาตามะเปลี่ยนเนาะเตชาบาตาสกาเนี่ยอารมณ์ก็เลยบาตามะเปลี่ยนญาณเราธรรมโลไปติโลต้องญาณดูโลดีกะลงมา ဘုရားရဲ့တရားတော်တွေကိုဒီစကလုံးနဲ့တိုက်ရိုက်သုံးတဲ့သုံးပြီးတော့ရေးသားတဲ့စာအုပ်တွေထဲမှာစပယ်လင်းလို့ခေါ်တဲ့စကလုံးစလုံးပေါင်း200ရှိနေတယ်ပါဠိစစ်စစ်စလုံးပေါင်းနဲ့ပုံကိုတွေကတော့ သို့သောဒီစကလုံးပဲတကယ်တော့ဘာသာလို့လဲခေါ်တယ်သူ့ရဲ့စကလုံးအတန်ပြောင်းမယ်ဆိုရင်စန်စကရစ်လို့ခေါ်တဲ့အိန္ဒိယနိုင်ငံမှာတနေ့ကျမ်းစာတွေမှာအသုံးပြုတဲ့ဘာသာစကားတစ်ခုရှိတယ်အဲ့ဒီစန်စကရစ်ဆိုတဲ့ဘာသာစကားနဲ့ဘာသာပြန်တဲ့ပုဂ္ဂိုလ်တွေကတော့စန်စကရစ်စလုံးကိုအသုံးပြုပြီးဆွဲလင်းပဲလို့ပေါင်းလို့ဆိုရင် Dharma ดิเอชเออาร์เอ็มเอดิโลเปียนาเนาะดิโลสะลงยี้จักเบลุเบยี้ดัมมะโลเวต้องๆดัมมะโลเวต้องๆดิสะกะลงเนี่ยอธิเบยกันตุรุเวโลดิโลมาอะแล้วดินี้มาดัมมะสรตะบาวะโหสรุเร ตบาวะสรตุมาสายาสายามัตตาเสียตุยโกบายอณีทาเลริရှိတယ်โกบายตบาวะတရားเลริตบาวะตบาวะဆိုတာမိမိရဲ့ဘာဝအခြေခံမှတ်သားเสียအချက်ကလေးတွေအင်္ဂလိပ်လိုတော့ individual characteristic ตบะองค์เนชาโลดิโลสรว่าป่ะทีนี้มาเลยเว้ยโลกธรรมสรว่าโลกะเยตบาวะอ่อပြောတာ
ယောဂဗျာကဒီလောကရဲ့သဘာဝကိုရှင်းပြလို့ဆိုပြီးတော့ဒီလောကဓမ္မတော့မဟုတ်တာဒါမြန်မာပိဋကတ်တွေကြားထဲမှာလောကရန်ရှင်းပြဆိုတာကတော့လူတိုင်းလူတိုင်းသိကြတဲ့ပေါ်ရှိတယ်အဲ့ဒီမှာမြတ်စွာဘုရားကလောကဓမ္မလောကံအနုပရိဝတ္တန်တိ ဟောဒီလောကရဲ့သဘာဝတရားတွေကလောကနောက်အစင်မပြတ်လိုက်နေတယ်တဲ့တပံအပြံအားဖြင့်လောကောသလောကဓမ္မအနုပရိဝတ္တတိလောကကလည်းလောကရဲ့သဘာဝနောက်အမြဲလိုက်နေတယ်လို့ဒီလိုပြောတော့လောကသားတဲ့ဟောဒီ လောကရဲ့သဘာဝတွေဟာအပြန်အလှန်ဆက်သွယ်နေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတယ်နော်မှန်ပါဗျာအပြန်အလှန်ဆက်ဆက်နေတယ်လောကဆိုတာပါဠိစာပေမှာတတ္တလောကရှိတယ်သင်္ခါရလောကရှိတယ်ဩကာသလောကရှိတယ်တတ္တလောကဆိုတာတတ္တဝါတွေအားလုံးကိုရည်ညွှန်းပြီးတော့ပြောတဲ့စကားတတ္တလောက သင်္ခါရလောကဆိုတာသက်ရှိသက်မဲ့အလုံးချုံပြီးတော့အကြောင်းတရားတွေကဖန်တီးပြုလုပ်ထားလို့အကြောင်းတရားတွေပေါ်မှာမိတီးပြီးတော့ဖြစ်နေတဲ့အရာမှန်တယ်များကိုချုံငုံပြီးတော့ခေါ်တဲ့သဘောသင်္ခါရလောကဩကာသလောကဆိုတာသက်ရှိသက်တော်တွေရောသက်မဲ့အရာတွေရောတိရှိရာလောကဘုံကို ဩကာသလောကလို့ခေါ်တယ်။အဲ့ဒါကြောင့်မို့တတ္တလောကသင်္ခါရလောကဩကာသလောကလို့ဒီလိုလောကသုံးမျိုးထဲမှာအခုလောကဓမ္မမှာသုံးထားတဲ့လောကကတတ္တလောကသက်ရှိတတ္တဝါတွေကိုရည်ညွှန်းပြီးတော့ပြောတယ်လို့ဒီလိုမှတ်အောင်နော်။မှန်ပါပါဘုရား။အေးသက်ရှိတတ္တဝါတွေရဲ့သဘာဝရှင်မျိုးရှိတယ်။သက်ရှိတတ္တဝါတွေကြုံတွေ့ရတဲ့ သက်ရှိတတ္တဝါတွေကြုံတွေ့နေရတဲ့အတွေ့အကြုံဟာရှင်မျိုးရှိတယ်။အဲ့ဒီရှင်မျိုးကဘာလို့ဆိုရင်လာဘောကုလိုဇင်နာရတာအလာဘောကုလိုဇင်နာမရတာရသောအချမ်းအယံရှိတာသို့မဟုတ်ကျော်စောတာထင်ရှားတာ အာယတောအချမ်းယံကင်းမဲ့မကြော်စုံနေတာရှုပ်ချက်ခဲ့ရမှုကိုခံရတယ်ပတန်တာချီးမွမ်းခံရတယ်ဒုက္ခကိုယ်စိတ်နှပါချမ်းသာတယ်ဆင်းပြေတယ်ဒုက္ခကိုယ်စိတ်နှပါမချမ်းသာဘူးဆင်းရဲတယ်အဆင်မပြေဘူးဟောအားလုံးပေါင်းလိုက်တဲ့အခါကျတော့ လောကမှာတတ္တဝါတွေကြုံတွေ့နေရတဲ့သဘာဝတရားတရားချင်းပြောမယ်ဆိုရင်လူသားတွေကြုံတွေ့နေရတဲ့သဘာဝရှင်မျိုးရှိတယ်လို့ဒီလိုပြောတာမှန်ပါဘူးအဲဒီသဘာဝရှင်မျိုးသည်တတ္တလောကကိုအမြဲတမ်းဆက်သွယ်နေပြီးတော့တတ္တလောကကလည်းအဲ့ဒီရှင်မျိုးနဲ့အမြဲတမ်းဆက်သွယ်မှုရှိနေတယ်တဲ့ အဲ့ဒါလို့အမြဲတမ်းဆက်သွယ်မှုရှိနေတဲ့ဝတိငြိမ်တဲ့အနေအထားကြီးနဲ့ပတ်သက်ပြီးတော့စိတ်ဓာတ်တည်ငြိမ်မှုရှိအောင်ကြိုးစားဖို့ဟာဒါကိုယ့်ရဲ့အလုပ်ပဲမှန်ပါဘူးလောကထဲမှာနေတော့ဒေါသရာရှင်မျိုးတစ်မျိုးမျိုးတို့ကြုံတွေ့နေမှာရှိပဲလူတိုင်းလူတိုင်းမကြုံတွေ့တဲ့လူမရှိဘူးမြတ်စွာဘုရားကိုရောင်မြတ်ကြီးနဲ့ဒေါသရာနဲ့ကြုံရတာပဲ ရှင်သာရိပုတ္တရာရှင်မောဂ္ဂလံစတဲ့ယန္တာတွေနဲ့လောကရာနဲ့ကြုံတွေ့ရတာပဲ။ယေတိပုဂ္ဂိုလ်မြေတိတ္တဝါဖြစ်စေလောကထဲမှာနေရင်တော့လောကရဲ့သဘာဝနဲ့ဆက်ဆက်နေမှာပဲလို့ဒါပြောတာနော်။မှန်ပါပါဘုရား။အဲ့ဒါလို့ဆက်ဆက်နေတဲ့အခါမှာမဆက်ဆက်ရအောင်လုပ်လို့မရဘူး။ရပါမလား။ရပါပါဘုရား။အေးလောကရဲ့သဘာဝတွေကိုဖြောက်ဖြစ်ပြလို့ရတော့မရဘူး။ ကိုယ်လုံးနိုင်တာဘာလို့ဆိုရင်ကြံ့ခိုင်တဲ့စိတ်ထားဒါကိုလုံးလို့ရတာပဲမှန်ပါပါအဲ့တော့ကိုလုံးလို့ရတာကိုလုံးရမယ်လို့ဆိုလို့တယ်
ဒီလိုလိုက်တော့ပြောနေကြတာပဲယောဂရံယောဂရံနဲ့ပြောနေကြတယ်သူလောကရံနဲ့ကြုံတွေ့တဲ့အခါစိတ်နေစိတ်ထားဘယ်လိုထားရမလဲဆိုတာသိဖို့အရေးကြီးလားအရေးကြီးပါဗျာအဲ့ဒါလို့သိနေတာဒီပဲနဲ့ဓမ္မပရက်တစ်သိပြီးတော့လက်တွေ့ကျင့်သုံးတာဟာဓမ္မပရက်တစ်တရားကိုကျင့်သုံးတယ်လို့ခေါ်တာမှန်ပါဗျာအေးလောကရံနဲ့ကြုံတွေ့လာလို့ရှိရင်ဘယ်ပုံပဲနေနှလုံးသွင်းရမလဲဆိုတာဟာ အရေးကြီးဆုံးပဲလောကရံကတော့ကြုံပါပဲမှန်ပါဗျာကိုလိုချင်တာရတဲ့အခိုင်အတာတွေရှိတယ်အောင်မြင်တယ်ကြီးပွားတယ်လိုချင်တာကုန်ရတယ်လာဘဆိုတဲ့နံပါတ်၁လောကရံကိုပဲကြည့်လူတွေမှာတစုံတစ်ခုရလို့မှုနဲ့ကြိုးပမ်းအားထုတ်နေကြတယ်အားလုံးလူတိုင်းလူတိုင်းက ရလို့မှုနဲ့ကြိုးပမ်းအားထုတ်နေကြတာရှိတယ်။ဘာကိုလားရလို့မှုရှိတယ်လဲဆိုရင်ချမ်းသာဒုက္ခချမ်းသာပျော်ရွှင်မှုကိုရလို့ကြတယ်လူတိုင်းလူတိုင်းဟုတ်လားပါဗျာ။အဲဒီချမ်းသာဒုက္ခကိုရလို့ရကြိုးပမ်းအားထုတ်နေကြတာကြိုးပမ်းအားထုတ်တဲ့အခါတခါတရံကျတော့ရတယ်တခါတရံကျတော့မရဘူး။ဒါကအခြေအနေတစ်ခုကိုခြုံပြီးတော့ပြောတာ ကဲစီးပွားတစ်ခုလုပ်တယ်ဝိကျေတနာမြောင်များစွာရခြင်းပဲပြဿနာတွေရဖို့လုပ်တယ်ကြိုးစားတယ်အလုပ်ကံကောင်းနေရှာတယ်ရလာတဲ့အချိန်မှာကြိုးပမ်းအားထုတ်တယ်ဟောအားထုတ်တယ်တခါတလေကျတော့မရဘူးတခါတလေကျတော့ရတယ်ဟုတ်ကဲ့မှန်ပါပါဗျာတခါတလေကျတော့ဆုံးရှုံးမှုနဲ့တောင်ကြုံရသေးတယ်အေးရတဲ့အခါရှိတယ်လို့မရတဲ့အခါရှိ ဘာပဲဖြစ်ဖြစ်ရချင်လို့ကြိုးပမ်းတာရချင်လို့ကြိုးပမ်းလို့ရလာလို့ရှိရင်သူ့ရဲ့စိတ်ကပဲလိုလုံးဆိုရင်ရချင်တာရလို့ရှိရင်ကလေးလေးဘဝကစပြီးရချင်တာရရင်မပြောကြဘူးလားပြောပါဗျာအေးကလေးလေးတွေဆိုရင်ကြည့်လေသူတို့လည်းလောကရန်ခံရတာပဲသူတို့ရချင်တာလေးရပြီဆိုရင်ပြောတာတဲ့အဲ့ဒီပြောတာလေးလောကရဲ့သဘာဝတရားမုံတိုင်းနဲ့တိုက်လိုက်လို့ သူကလှုပ်သွားတယ်လို့ခေါ်တယ်မှန်ပါပါဘုရားအေလူတွေကတော့ဒီလိုမဟုတ်ဘူးအဆိုးလောကရံနဲ့ကြုံပြီဆိုရင်ညီးကြတယ်လောကရံနဲ့ကြုံလို့လောကရံနဲ့ကြုံလို့ဆိုပြီးတော့ညီးကြတယ်ကောင်းတာလေးနဲ့တွေ့ပြီဆိုရင်မိတ်နေတာလောကရံမှတော့မသိဘူးပြောလည်းမပြောတော့ဟုတ်ကဲ့မှန်ပါပါဘုရားအောင်မြင်ကြီးပွားနေရင်လောကရံလိုမထင်ဘူးအဲ့ဒါနဲ့လောကရံပဲမှန်ပါပါဘုရားအေးအောင်မြင်ကြီးပွားနေလို့ စိတ်လေးကလှုပ်ရှားပြီးတော့မာမနာတွေတက်ကြွပြီးပျော်လို့ရှင်လို့ဒီလိုဖြစ်နေတာဟာလေဒါလောကဓာတ်လို့ခေါ်တယ်လောကဓာတ်ကိုမခံနိုင်လို့ကြံ့ခိုင်တဲ့စိတ်ဓာတ်မရှိဘူးလို့ပြောရအောင်မှန်ပါပါဘုရားအောင်မြင်ကြီးပွားမှုရလာလို့ရှင်ဘာဖြစ်ရအောင်မြင်ကြီးပွားမှုရလာလို့ရှင်လည်းပဲစိတ်ဓာတ်တက်ကြွမှုတွေမာမနာတွေမဖြစ်စေရဘူးတဲ့စိတ်ဓာတ်ဟာ တသမထဲတည်ငိမ့်နေတဲ့စိတ်ထားမျိုးဖြစ်ရမယ်လို့ဒီလိုဆိုလို့ပါနော်မှန်ပါပါဘုရားအဲ့ဒါလို့မဟုတ်ဘဲနဲ့အေးငါတို့လူစကူးရှိသေးလားကိုလို့ချင်တာတွေအကုန်လုံးကိုရချင်တာတွေအကုန်ရပြီပျော်လိုက်တာဟောစိတ်ဓာတ်တွေတက်ကြွဘယ်သူမှတော့လူမထင်ဘူးကိုလို့တာကုန်ရတယ်ဆိုပြီးတော့ဟောလာဘလောကရံရလာပြီဆိုလို့ရှင်မောက်မာလာတဲ့တက်ကြွလာတဲ့လူတွေဟာခြေပြားထောက်လာကြတယ် ဒါလောကရံမခံနိုင်တာလို့ခေါ်တယ်။ဒါပေမဲ့အများစုကဒါကိုလောကရံလို့မသတ်မှတ်ဘူး။အေးကောင်းပြီလူချင်းတာတွေမရဘူး။ကလေးလေးမုံတောင်းတယ်မရဘူး။ဘာဖြစ်လဲငိုတယ်။ဟုတ်ကဲ့။အဲ့ဒီကလေးလေးမုံတာကတော့မုံတာတော့မုံမရတော့ငိုတာ။ဟောလူကြီးတွေကြတော့တစုံတစ်ခုပျက်စီးဆုံးရှုံးပြီ။ ဆိုလို့ရှိရင်စိတ်ဓာတ်တွေကြတာလောကရံမှန်ပါဗျာကိုလိုချင်တာမရတော့ဘူးဆိုလို့ရှိရင်စိတ်ဓာတ်တွေညှိုးငယ်ပြီးနောက်ဆုံးမှာကိုယ့်ကိုယ်တတ်သိတဲ့လူတွေတောင်မှပဲစိတ်မထိန်နိုင်ဖြစ်သွားတယ်เนาะမှန်ပါဗျာဒါတော့ကရဲ့သဘာဝအတိုင်းဖြစ်တာကိုစိတ်ကလိုက်ပြီးတော့လှုပ်ရှားတာမုံတိုင်းတံကိုမခံနိုင်တယ်လို့ပဲတဲ့ ရတယ်ဆိုတာလဲမုံတိုင်းပဲမရဘူးဆိုတာလဲမုံတိုင်းပဲကိုယ်စိတ်ကိုလာတိုက်ခိုက်တာလေးကြည့်ရအောင်လို့အဲ့ဒီတိုက်ခိုက်တဲ့အခါမှာရတာကလာပြီးတော့လာဘဆိုတဲ့လောကရံတိုက်ခိုက်နေပဲမာမနာတွေမတက်ကြွဘူး
alaba mayabu sura nograngan la taikai luci neve seita matung nove ne seita majabu. Eri lu tinye ne seita u teita nani soma jangkai ne seita di luci ta no. Pagari leitai lavi solusi tipinji dia yaitu ni jana vete kai ni a yaitu. Pavilion solusi a taik makan hai na. ตามนั้นเลยนี่ได้เองก็ตึกแค่นี้ก็ติเป็นนี่ก็หลุช้าล่ะติจีมาได้นี่ได้ลาไปสรุษิเนาะติเป็นอ่ะอเมฆถองไปแล้วเตยตัวมงไนเนี่ยจังอ่ะมงไนเนี่ยจังลูกนี่มาแล้วจะดูเป็นลาบ้าสรุษาเนเน่ยาราตะမျိုးอัญญายาราตะမျိုးมงไนด้วย ပြင်းထန်တဲ့ဟာရှိတယ်လို့မပြင်းထန်တာလည်းရှိတယ်เนาะမှန်ပါဗျာဥပမာ၄ပါးလေးရတာနဲ့သိမ်းမောပထောင်ရတာနဲ့မတူပြန်ဘူးအဲ့လိုလာပါရတဲ့အခါအဲ့တော့သိမ်းတထောင်လောက်ရရင်ပို့ပြီးတော့သူကတိုက်ခိုက်မှုကဖြစ်ထန်တယ်လို့ပြောအောင်အေးတစ်ပင်တစ်ပင်ဟာကြံ့ခိုင်မှုအားနည်းလီလီမုန်တိုင်းရံကိုခံရလေနောက်ဆုံးမခံနိုင်တော့ဘာဖြစ်သွားပြူလဲသွား แกตองนี้ฤาจ้ะรอจิละบาละแกละแกจองซาอติเนี่ยชื่อฤาตองนี้ฤาจ้ะรอเลมอนไนเตเตไตแลไม่หลุดกูเปียนๆฉันๆนี้ไตแลไม่หลุดกูจั้นไข่ไหนเลยเทศน์พระญาติก็นอกกระหนในปั้นแต่ละโลษิยไอ้จอกอติปีเนี่ยตองนี้โหลจั้นไข่ในสิทธิ์ด้าမျိုးยัดอ๋อมวยะแม้หลุดพอเนาะ โลกะนั้นโหช่องป้วยยะมั้ยลูกมหองผิดแล้วไม่ผิดไหนกูโลกะนั้นโหช่องป้วยเนี่ยนี่สิแล้วไม่สิมันละครับเนาะโลกะนี้ก็ถั่วปี้ลูกได้ไม่อยากกูแต่ชั่วแทนเนี่ยโลกะนี้โลกะนั้นนี่ด้วยลูกโลกะนี้ก็ถั่วปี้นี่นุ่งย่องตัวเลยเว้ยไอ้อดุยอยู่ด้วยเนี่ยกูจะบาเปล่ารู้สึกเตยเอ้าล่ะมั้ยลูกเปล่าจะได้เนาะมันละครับเนี่ยเอ้ยมันแหละเตยแล้วมาปูซุ้มมั้ย အခုရရှိထားတဲ့လက်ရှိဘဝလေးကဘုရားမန္တရားမန္တန်ဃာမန္တိတွေတရားထုတ်လို့ရသေးတယ်။တေသောပြီနောက်ဘယ်ရောက်မှလည်းမသိပဲနဲ့ဘယ်လိုလုပ်အေးမလို့နော်။မှန်ပါဗျာ။အေးနဲ့။နောက်ဘဝကိုပြီးတော့စိတ်မအေးရသေးဘူး။ဒါဖြစ်လို့စိတ်မအေးရဂရန်တီမှမရှိသေးတာ။ကိုယ်မှာဂရန်တီရှိနေတဲ့ရင်တော့တော့ဗောနော်။မှန်ပါဗျာ။အေးဒါကြောင့်မလို့ ကိုယ်လုံးမဲ့လောကဘာလို့ဆိုရင်စိတ်ချချန့်ခံအောင်ထားဖို့အချန့်ခံအောင်ထားဖို့ဆိုဘယ်လိုနည်းနဲ့ထားရမလဲချန့်ခံအောင်ထားတဲ့နည်းရသော်ပြားကအဲ့ဒီတုတ်တံမှာပေးထားတာချန့်ခံအောင်ထားတဲ့နည်းကဘယ်လိုလုံးတစရကုကိုကြွားအားထုတ်လို့ရတာပြီလာဘဆိုတဲ့လောကရံနဲ့ဂျုံတွေ့လာပြီ ကျေဇူးတော်ကိုကျွမ်းအားထုတ်လို့မရဘူးဆိုရှယ်နက်နာမှုတွေနဲ့ဂျုံလာတယ်အတာဘာဆိုတဲ့လောကရံမုန်တိုင်းနဲ့ဂျုံလာတယ်ဆိုရင်အခုအခါနှလုံးသွင်းတရားနဲ့ရသော်ပြားအစဉ်ဉေမှုအခြေခံပေးတယ်မှန်ပါဗျာဘယ်လိုစဉ်းစားရအောင်လဲဩဘာလို့ကျင်နာနေတော့ရပြီရလာတဲ့ဟာထာဝရလားတခဏလား စင်နာလိုက်တဲ့အခါအဖြစ်ပေါ်လာတယ်လောကမှာထာဝရဆိုဘယ်အားမှမရှိဘူးတခဏလေးတွေရှိပဲဟုတ်ကဲ့မှန်ပါဗျာအေးငါတို့စင်နာလေးရလာပြီလာဘဆိုတာအောင်းအောင်းမြင်မြင်ငါရလာပြီငါရလာတဲ့လာဘတခဏလားထာဝရလားဆိုတော့တခဏပဲအနေစာရဲတဲ့သဘောမရှိဘူးဝိပရိနာမဓမ္မရထားတဲ့အခြေအနေတစ်ခုကနေမရဘူးဆိုတဲ့အခြေအနေတစ်ခုပြောင်းလဲသွားနိုင်နေတယ် အင်းညချာဘာဝကတမျိုးတစ်ဖုံဖြစ်သွားနိုင်နေတယ်ငါထင်ထားတဲ့အတိုင်းမဖြစ်နိုင်ဘူး။ဟောဒီလိုတွေးပြပါတဲ့ပြဿနာ။မှန်ပါဗျာ။တမန်ဘုရုစင်ပုဂ္ဂိုလ်တွေကအဲ့ဒီလိုမတွေးဘူးတဲ့။မတွေးဘူးဆိုတော့သူကရလာတဲ့လာဘဆိုတဲ့လောကရံနဲ့ကြုံလိုက်တာနဲ့တကယ်နဲ့ဘာဖြစ်သွားတော့ဆိုရင်ဟေ့ငါလုံးလူစကူရှိသေးလားဆိုပြီးတော့မြောက်ကြွားမြောက်ကြွားနေမာမနာတွေဖြစ်လာလိုက်တာ။ ကိုလူကအမြင်ကဒီလူကအမြင်ကရတာကိုအကြောင်းပြပြီးတော့မာမနာတွေတက်လာတယ်။
มานาบามานาฤทธิ์ตัดลาပြီးတော့စိတ်ဓာတ်ကကိုယ့်ကိုယ်ကိုသိအချင်းချင်းအချင်းချင်းပြီးတော့နောက်ဆုံးပြန်တော့သုံးလိုက်ဖြုံးလိုက်เนี่ยရလိုက်ဓာတ်ကိုုံသွားပြန်တော့နောက်ဆုံးမှာမရတဲ့ဘာမှမရှိတဲ့အခြေအနေတစ်ခုပြန်ရောက်သွားမြတ်เนาะငါကံပါဗျာအေးမရတဲ့အခါကျတော့လည်းမစဉ်းစားဘူးငါကံနဲ့ဆိုးလိုက်ပါပြီးတော့လေလို့ဒီလိုတွေးပြန်တာငါကံကိုဆိုးတာ ကံဆိုးတာလောကကြီးမှာမနေတာကောင်းပါလေဆိုတော့နောက်ဆုံးကိုယ်ကိုယ်တတ်သေးတာတို့ယဉ်ထုမနာဖြစ်ပြီးငိုတာတို့စိတ်ဓာတ်တွေကြာနေတာတို့အစိတ်တောင့်တာတို့မဖြစ်လာဘူးလားဖြစ်ပါပါဘုရားအေးစိတ်ဓာတ်ကြံ့ခိုင်မှုကိုတတိမထားတဲ့ပုဂ္ဂိုလ်ဒီမှာဒုက္ခမှာကြုံတွေ့ရတဲ့သဘောဝတရားတွေထဲမှာသူတို့ကထပ်ဆင့်ပြီးတော့ဒုက္ခတွေကိုဖြစ်စေကြံ့ပါပဲမှန်ပါပါဘုရားအဲ့ဒါကြောင့်မလို့မြတ
ဒီရတဲ့အရာမဟုတ်ဘူးတခဏလေးသာဖြစ်တယ်ပြောင်းလဲသွားနိုင်တယ်အခြေအနေတစ်ခုကဖြစ်စီသွားနိုင်နေတယ်ငါဘာလုပ်တင်တယ်လဲလုပ်တင်တဲ့အလုပ်ကငါလုံးမပဲရလာတာအတွက်ငါဘယ်လိုအကျိုးရှိအောင်သုံးချမလဲဟောဒီလိုစဉ်းစားပါလေမရဘူးဆိုလို့ရှိရင်လည်းဒီလိုပဲစဉ်းစားအေးမရဘူးဆိုတာလည်းတခဏပဲအခြေအနေမပြီးသေးလို့မရတာအခြေအနေပြီးလာရင်ရမှာပေါ့ ဘယ်ရလို့ရှိရင်ရှိရနေငါရောင်ရဲရထပ်ပြီးတော့ကြိုးစားရမယ်ဘယ်ရဘူးဆိုတာလဲနေစာထာဝရမဟုတ်ဘူးအနေစာတခဏများသာဖြစ်တယ်မမြဲတဲ့သဘောတစ်ချိန်ကျပြောင်းလဲလာအောင်မှာပဲလို့ဆိုပြီးတော့ကိုယ်စိတ်လေးကိုကိုပြန်ထိန်းတယ်အဲ့တော့ရလာတာကိုအကြောင်းပြုပြီးတော့မာမနာတွေမဖြစ်ဘူးစိတ်ဓာတ်တွေမတက်ကြွဘူးမရတာကိုအကြောင်းပြုပြီးတော့စိတ်ဓာတ်တွေ စိတ်ဓာတ်တွေကြပြီးတော့ဒီပရက်ရှင်ဆိုတာမဖြစ်ဘူးပေါ့เนาะမှန်ပါပါဘုရားအဲ့ဒါကိုကြက်ခိုင်တဲ့စိတ်ထားလို့ပြောတာဒီစိတ်ထားမျိုးကသူ့ဟာသူ့အလိုလိုတော့ဖြစ်လာမှာမဟုတ်ဘူးကိုယ်ကိုယ်တိုင်ကလေ့ကျင့်အခုပြောတဲ့မြတ်စွာဘုရားကဒီလိုစဉ်းစားလို့ပြောတာဒါဒီတုတ်တံမှာတစ်ခုဟောတာเนาะမှန်ပါပါဘုရားဒီလိုစဉ်းစားပါနောက်တစ်ခုစဉ်းစားတဲ့နေနေတစ်ခုကဘယ်လိုတော့ ဒီလာဘဆိုတဲ့ရတဲ့လောကရန်နဲ့ကျုံလာတယ်။အောင်မြင်ကြီးပွားလာလို့ရှိရင်ဘယ်လိုစဉ်းစားရမလို့လဲ။အေးအောင်မြင်ကြီးပွားနေတာကိုငါဝမ်းသာပြီးတော့မာမနာတွေတက်ကြွပြီးတော့ဒီလိုနေပဲဆိုလို့ရှိရင်ဘေးကလူတွေကလည်းငါ့ကိုအမြင်ကပ်လာနိုင်တယ်။ငါမကငါလည်းတစုံတစ်ခုအကျိုးရှိတဲ့အလုပ်ကိုလုပ်ရမယ်ဆိုတဲ့အသိဉာဏ်တွေလည်းငါမှာရှိမှာမဟုတ်ဘူး။ ဒါကြောင့်မလို့ဒါတွေဟာအထင်ကြီးစရာလည်းမလို့ဘူးရလာတဲ့အချိန်လေးမှာငါဘာကိုအကျိုးရှိအောင်လုပ်မယ်ဆိုတဲ့အကျိုးရှိအောင်လုပ်တဲ့နေနေတစ်ခုကိုစဉ်းစားဆင်ခြင်ပြီးတော့အကျိုးရှိအောင်ပဲလုပ်တဲ့နေနေဟုတ်ကဲ့မှန်ပါပါဘုရားမရလာဘူးဆိုလို့ရှင်လည်းအေးမရလာတာတဲ့စိတ်ပြည့်နေတာဟာအဖြစ်မဟုတ်ဘူးစိတ်ပြည့်နေသည့်အတွက်ကြောင့်ရလာမှာလည်းမဟုတ်ဘူးဒါကြောင့်မလို့ ရနိုင်တဲ့အနေအထားတွေငါမှမရှိသေးလို့ဘယ်ဘက်ကငါမှချွေရင်းနေတယ်ဆိုတော့ချွေရင်းတဲ့ချွေရင်းချက်ကိုဖြစ်အနေနဲ့ရှာပြီးတော့မရပါသေးတဲ့ကြောင့်စိတ်ကမကြပဲနဲ့အဖြေရှာပြီးတော့ရအောင်ကြိုးစားတာဒါမှန်ကန်တဲ့ဒီနေ့တစ်ခုပဲဟုတ်ပါဘူးငါမပါဘူးအေးဒါကြောင့်မလို့လောကရန်ဆိုတာကိုလိုချင်တာတွေရလာရင်လည်းလောကရန်ပဲကိုလိုချင်တာမရဘူးဆိုလည်းလောကရန်ပဲ လာဘလောကနာအလာဘလောကနာလောကပါဘုရားယတအာယတဆိုတာတခါတရံကြလို့ရှင်ကိုယ်မှာအချွေအညာနေနဲ့အပေါင်းအသင်းနဲ့ပျော်ပျော်ပါးပါးဒီလိုနေရတဲ့အလှည့်ရှိတခါတလေကျတော့မရှိဘူးကိုယ့်ဟာကိုယ်တယောက်တည်းငုံတို့ဟောဒီလိုလည်းဖြစ်တတ်သေးတယ်เนาะအေးအချမ်းရများတဲ့ခါရှိတယ်လို့အချမ်းရမရှိတဲ့အခါမှာလည်းလူကအချမ်းရများလို့ရှင် အတိုင်းဝိုင်းများလို့ရှင်စိတ်ဓာတ်ကတမျိုးအတိုင်းဝိုင်းမရှိဘူးတယောက်တည်းဘယ်သူမှအဖက်မလို့ကိုယ်မပေါင်းတော့ဘူးဆိုရင်စိတ်ဓာတ်ကတမျိုးဖြစ်သွားတယ်မှန်ပါပါဗျာအဲ့ဒါအချမ်းခိုင်တဲ့စိတ်ထားမဟုတ်ဘူးတဲ့အချမ်းရနဲ့နေလို့ရှင်လေအော်ဒီအချမ်းရနေငါနဲ့အတူတကွာနေတဲ့ပုံကိုယ်တွေပေါ်မှာကောင်းကျိုးကိုငါမလုပ်ပေးရမလဲ
သူတို့ရဲ့ကောင်းချိုးငါဘာအကျိုးပြုနိုင်တယ်လို့ဆင်းတာအချမ်းရမဲ့လာပြီဆိုလို့ရှိရင်တယောက်တည်းနေတဲ့အခါကျလို့ရှိရင်အော်တရားနှလုံးသွင်းလို့ငါမှာအချိန်လေးရလိုက်တာဘာလို့ရှင်းတာလေးကောင်းအောင်လုပ်လို့ရတယ်ဆိုဟောဒီလိုဆင်းရလိုက်လို့ရှိရင်စိတ်ဓာတ်ကျတဲ့အရှိပါ့မလားရှိပါပါဘုရားမရှိဘူးအဲ့လိုမတွေးပဲနဲ့အော်ငါစီသူမှမလာကြဘူးငါတယောက်တည်းပြစ်ထားတယ်ဆိုရင်စိတ်ထဲမှာဟော လူတွေမှာလုံးလိဖြစ်လာရင်ဒီပရက်ရှင်ဖြစ်ပြန်ရောညာတော်အဖြစ်နိုင်ငံသားတိုင်းပြည်တွေမှာဟောဒီလုံးလိဖြစ်ပြီးတော့တကိုယ်ဒီနေရာလို့ဒီပရက်ရှင်ဖြစ်တဲ့လူတွေအများကြီးရှိတယ်နော်ပမာပြည်မှာအဲ့ဒါဖြစ်နေတယ်ဘာဖြစ်လို့လို့ဆိုဘုရားတရားတော်နဲ့မြန်မာလူမျိုးတွေရဲ့ဒီ ทรัดิชันนัลกัสตันนี่รู้ดูเรียกอลิเช่นนี่จังหมดปมาปีมาได้พี่แล้วลงนี้ไม่ผิดจ้ะอุทุเทพเนี่ยอันแท้แท้จี้ได้ปกปู่เลยส่วนโอ้อนาคตนี้มาส่วนตะแกลงนี้ผิดพออีโลจําได้ตอเลยโหพ่อโอ้พ่ออีนี่ล้ํามาเสชนองนี่ซ้วยพี่แล้วตั๋วตะคาเนี่ยพ่ออีเนี่ยพ่ออีเนี่ยยอดด้วยตะคาเนี่ยพ่ออีเดียวแท้ด้วยตะคาเนี่ยพ่ออีเดียวแท้ด้วย တွေ့တဲ့အခါမှာသူတယောက်တည်းဆိုတော့လုံးလိဖြစ်တော့ဘာလို့လုံးခွေးလေးတွေမွေးထားခွေးလေးနဲ့တော့ခွေးလေးကိုဖော်ပြတယ်လူဆိုတာတယောက်တည်းမနေတတ်ဘူးတော်တော်များများเนาะမှန်ပါဗျာတယောက်တည်းဆိုလို့ရှိရင်လူကကြောက်စိတ်ဝင်လာလည်းဖြစ်တယ်ပြင်းလာလည်းရှိတယ်တတ္တဝါရဲ့ဒါသဘောပဲတယောက်တည်းနေရင်ပြင်းလူမပြင်းနဲ့ဇမားကြီးတွေတောင်မှပဲ เดี๋ยวแท้เนี่ยยายเปลี่ยนละในตัวชื่อเลยตัวแล้วก็มาดิพันธุ์ชินဆိုတော့วาระป้อล่ะอ่ะไอ้ญมายีเนี่ยปัดเสร็จแล้วมาแล้วครับตบายีเปลี่ยนตัวไปกบาเปลี่ยนตีได้เฉยมาญมายีเปลี่ยนပြီးတော့ပြတ်သွားတဲ့တည်းပေါ်လာတဲ့ญมายีအဲญมายีเปลี่ยนပြီးတော့ပေါ်လာတဲ့အခါမှာအူးဆုံးအထက်ญมายีကနေပြီးญมาတယောက်ကရှေးဦးစွာသူญมายีအနေနဲ့ဖြစ်ပေါ်လာ เนี่ยบ้องเหมี่ยวเปียสว่าตุ๊ดเดียวแท้เว้ยไอ้เรื่องนี้ขึ้นมาได้อ่ะลูซราอบ้องพอนี้เนี่ยหนีจนน่ะจิญมายีก็เลยตัดตัวสร้าอบ้องพอนี้เนี่ยหนีจนน่ะเพียงเท่าจังตุ๊ดเดียวแท้หนีย่าน่ะจ้าล่ะတော့ตุ๊ดเสิกแท้มาไม่รู้ดั้นตาล่ะลงซุเอ้ยคู่เฉยมางาอพอนี้ก็เลยลายเองก้าวมาเว้ยทีโลเสิกแท้มาผิดไอ้เรื่องนี้เสิกก็ผิดไล่ได้เฉยมา ท่านนี่จุยไก่จีนไก่ตบผมจีเปลี่ยนไก่ท่านนี่จุยไก่จีเปลี่ยนไก่เอ่อบรรมสกาก็ท่านนี่จุยไก่จีนไก่เนี่ยပြောじゃเลยเนาะครับๆท่านนี่ก็จุยจักจีก็ဖြတ်เปลี่ยนท่านนี่ก็นี่จีกั้นကို ဖြစ်ပြီးတော့သေးရဲဆွဲဟောင်ပြောတာเนาะမှန်ပါပါအပေါ်ကထန်းသီးကပြုတ်ကြជីကအောက်ကဖြတ်ပြန်ជីတည်သွားတယ်ဟောအဲ့ဒါမျိုးဆိုလိုတယ်ထန်းသီးကြွေကြီးကြံတိုင်းသို့သောပမာပြီမှာလူမျိုးပြောတာထန်းသီးကြွေကြီးជីနေကြိုက်နဲ့ပြောတယ်เนาะမှန်ပါပါခြေကအပေါ်ထသီးပေါ်တက်နေလိုက်လို့နားလိုက်လို့ထသီးကကြွေကြသွားတယ်လို့ပြောတာပါဠိစကားမှာကာကဝလိယဆိုတဲ့စကားလုံးရှိတယ်ကာက กากตาลีอ่ะဆိုတဲ့စကားလုံးရှိတယ်กากตาลาဆိုတာกากဆိုတာជីตาลาဆိုတာทันทีအဲ့ဒီជីเนี่ยทันทีလို့မကြီးရွယ်ပဲနဲ့မတော်တဆဖြစ်သွားတာဟုတ်ဆိုလို့တယ်အဲ့ဒီဂျမမာကြီးကလည်းသူကစိတ်ကူးလိုက်တာငါတရားမဲဆိုပြင်းစရာကြီးနောက်တရားပေါ်လာရင်ကောင်းမှာပဲလို့တွေးလိုက်တဲ့အချိန်လေးပါဂျမမာတရားဘွားကနေရောက်လာ ဓမ္မကြီးမှာဖြည်းဖြည်းလေးမွေးနေရတာမဟုတ်ဘူးဥပပပရိသေရေနေတော့ဓမ္မကြီးဓမ္မတဥတောက်ဆောက်ပေါ်လာပေါ်လာတော့သူ့အတွေးထဲမှာဘယ်လိုတွေးမိလို့ဆိုကြီးငါဆန္ဒအရာပေါ်လာဆိုတာဒါငါဖန်ဆင်းတာဟုတ်ဖန်ဆင်းရှင်ဝါလာအဲ့ဒီကဆန္ဒသူ့အတွေးနဲ့သူကိုယ်တွေးနဲ့ကိုယ်ပဲသူကအော်ငါဒီဓမ္မကြီးကိုငါဖန်ဆင်းလိုက်တာအဲ့တော့ငါဖန်ဆင်းနိုင်သူအရာခက်သေးကိုငါမြင်သူ ယောဂကြီးကိုကြီးဆိုးသူဆိုတဲ့အတွေးတွေနဲ့သူ့ကိုယ်သူထင်ကြီးသွားတယ်။အဲနောက်ရောက်လာတဲ့ဂျမားကသူကတက်တန်းသိကြအောင်မနေရဘူး။မကြတော့ဇမားပြေကစွတ်တီသွားပြီးတော့သူကလူပြေမှာသွားဖြစ်ပြန်။ဖြစ်လာတဲ့အခါကျတော့ဒ
ตะมะทะจิตเซนตะคู่อ๋อเมียนๆแจ้งไล่တော့ดูบายะတော့ဆိုဘုဝေဒီဝါဒတို့တည်းဒီအတိတ်ဘဝကိုတင်းထိုင်တဲ့ဘုဝေဒီဝါဒအဘိညာဉ်ကိုရရတော့သူကပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အော်သူမြမပြန်လာတယ်ဆိုတော့အတော်မြင်တယ်မြမပြေကလာတော့ငါအဲ့ဒီမှာမြမကြီးတယောက်ရှိတယ်ဆိုတာကိုလည်းသူမြင်တယ်အဲ့တော့သူကအယူအဆတစ်ခုဘယ်လိုပေါ်လာတော့ဆိုအဲ့ဒီမြမကြီးကငါမရှိခင်ကတည်းကရှိနေတဲ့မ
ma tu te ite shere tu a te ima moho ku ngave te yare so biro ere lu tui yaga ne biro tu a lu re us deception ne mo jama maha jama sura loga yu phanzena shere ngane tu a phanzena nga so yin te la bi ku lu lu bi la phi yare ne so bi tu a ne lai hora ne ထာဝရဘုရားဖန်ဆင်းတဲ့ဆိုတဲ့အယူဆပေါ်လာတယ်လို့တာမညဒီဒီဒီကနေ့ကြတဲ့ကဇမဆလာတုတ်တာမှာဒီလိုခေါ်တာလေနော်မှန်ပါဗျာဒါထာဝရဘုရားအယူဆဆိုတာအဲ့ဒီအစပေါ်လာလောကကိုဇမဖန်ဆင်းတဲ့ဆိုတဲ့အယူဆဒီမတော်တဆပေါ်လာခဲ့တဲ့အယူဆတရားပဲတကယ်တော့ဘယ်သူကဖန်ဆင်းတာမဟုတ်ဘူးကိုယ်အတွင်းနဲ့ကိုစဉ်းစားပြီးတော့ဒီအယူဆတရားပေါ်လာတယ်လို့ပြောတာ အေးဂျမတောင်းမှာပဲသူတူတူတွေပြင်းတယ်ဆိုတော့စိတ်ချရှိတော့လောကမှာလူတွေကအာရတာတယောက်ခင်းနေရပြီဆိုရင်လုံးကြီးဖြစ်လာကြတယ်လုံးကြီးဖြစ်လာပြီဒီပရက်ရှင်းဝင်လာတယ်ဟောဒါမျိုးတွေဖြစ်လာကြတယ်ဟိုနိုင်ငံခြားတိုင်းကြီးတွေမှာပို့ပြီးတော့ဆိုးတာပေါ့ဒီမှာတော့ဗမာပြည်မှာရှိတဲ့အဖိုးအွားတွေကသားတွေသမီးတွေညီတွေမြစ်တွေကနေဂရုစိုက်ကြတော့တိုင်းတိုင်းဝဲဝဲဆိုတော့ကန်ကောင်းကြတယ်လို့ပြော ဟိုမှာကျတော့ဖိုးကြီးတွေဖွားကြီးတွေသာသမီနဲ့ခရစ်မတ်နေ့တို့နယူးယားတို့နောက်ပဲတချို့ကျတော့ဂရိတင်ကန်ကလေးပို့လိုက်တာနဲ့ချိန်တက်နေရဟုတ်လားအဝေးမှာနေကြတယ်တခါတည်းအိမ်ပြန်လာတာမျိုးကြုံတယ်အေးအဲ့ဒီဖိုးကြီးတွေလမ်းမှာတခါတလေလဲပြီးတော့သင်သွားတာရှိတယ်ဟောခွေးလေးတစ်ကောင်နဲ့နေတာအိမ်ထဲမှာသေးနေတာရှိတယ်ဒီလိုအမျိုးမျိုးပဲသူတို့စီမှာနော်မှန်ပါဗျာတကယ်ကိုလုံးပြီးဖြစ်တယ် အဲ့ဒါလို့အာရတလို့ခေါ်တဲ့တကူကြီးနေရပြီချံချင်းမဲ့လို့ဆိုရင်လူတွေမှာစိတ်ဓာတ်ကျသွားတယ်မှန်ပါပါအဲ့ဒါလို့စိတ်ဓာတ်မကျအောင်အေးတယောက်တည်းနေရပြီဆိုလို့ရှိရင်အကျိုးရှိတဲ့အလုပ်ပါရှိကလေးငါဘာလုပ်ရမလဲအကျိုးရှိအောင်ငါဘာလုပ်ရမလဲကို့မှာအဖော်ကောင်းတစ်ခုရှာထားဖို့လို့ဖော်ကောင်းဆိုတာဘုရားဝါဒသူတို့စင်နေကြတော့ကြီးကမ္မထာနဲ့နေတယ် တရားနဲ့နှလုံးသွင်းပြီးနေတယ်ဆိုတော့လုံးပြီးမဖြစ်တော့လုံးပြီးမဖြစ်ထိန်းနိုင်သွားတယ်စိတ်ဓာတ်မှန်ပါပါအေးဒါကြောင့်မလို့အချမ်းရများတယ်ဆိုလို့ရှိရင်လည်းကိုယ်စိတ်ကစဉ်းစားမှာသူတို့အတွက်ငါဘာလို့ပေးနိုင်လဲဒါချစ်စိတ်ဓာတ်တွေတက်ကြွပြီးအော်ငါဘာနောက်လိုက်နောက်ပါးတွေများတယ်လို့ဆိုပြီးတော့အချင်းချင်းနဲ့အခုလို့ဖြစ်တာလဲတခဏပဲ အချမ်းရများတာဆိုတာလည်းတခဏပဲနောက်ကျတော့တယောက်မှမရှိတဲ့အနေထားမျိုးနဲ့ရောင်းနိုင်သေးတယ်လို့စဉ်းစားကြည့်ပြီးအချမ်းရများနေတဲ့အခိုက်ငါတို့အတွက်ဘာလို့ပေးနိုင်တယ်လဲလို့စဉ်းစားတာဒါလမ်းမှန်ကြတယ်မှန်ပါဗျာအချမ်းရကင်းမဲ့သွားပြီဆိုလို့ရှိရင်အေးအချမ်းရကင်းမဲ့တယ်ဆိုတာလည်းတခဏပဲထာဝရမဟုတ်ဘူးအချမ်းရမရှိတဲ့အချိန်မှာငါအစဉ်ပြေအောင် တရားဓမ္မနှလုံးသွင်းချိန်နေငါမှာပူရလာတယ်စာဖတ်ချိန်နေငါမှာပူရလာတယ်စသဖြင့်ဒီလိုစဉ်းရင်သုံးသပ်ပြီးတော့ကိုယ်စိတ်ကိုလုံးလိမဖြစ်အောင် depression မရောက်အောင်စိတ်ဓာတ်ကျတာမျိုးမဖြစ်အောင်စဉ်းရင်စဉ်းစားရမယ်ဒါလောကရံကိုစัญญခံတဲ့နည်းတွေပေါ့နော်မှန်ပါပါဘုရားလောကရံကိုစัญญခံပါပဲအဲ့ဒါလို့မှစัญญမခံနိုင်ဘူးဆိုလို့ရှိရင် ချမ်းရများရင်စိတ်ထားကတမျိုးဖြစ်သွားတယ်အချမ်းရမဲ့လို့ရှိရင်စိတ်ထားကတမျိုးဖြစ်သွားပြီးတော့စိတ်တမတည်ငြိမ်မှုကြံ့ခိုင်မှုမရှိနေတဲ့ကြောင့်လောကရန်မုန်တိုင်းတိုက်တိုင်းရိန်ထိုးနေတဲ့စိတ်မတည်ငြိမ်တဲ့စိတ်တွေနဲ့ဆိုရင်လူရဲ့တဏ္ဍာမှာကောင်းကျိုးချမ်းသာတွေမရနိုင်ဘူး။ကောင်းတဲ့လောကရန်နဲ့တွေ့လို့စိတ်ကသဘောကျဉာဏ်တယ်ဆိုတာအမိဓမ္မာသဘောအရဘာဖြစ်တာတော့လို့ဆိုရင် ဘုရားမြတ်စွာကအဲ့ဒါကိုအနုရောဓလို့ခေါ်တယ်ဒီအာယုံပေါ်မှာကျင့်နေပြီလိုက်လျောတာအဲ့ဒီအနုရောဓဆိုတာဘာလို့ဆိုရင်လောဘရဲ့သဘောပဲမှန်ပါပါဗျာလောဘဖြစ်တာ
ကိုယ်ကြိုက်တဲ့အနေထားလေးရလာလို့ရှိရင်အဲ့ဒီကြိုက်တဲ့အနေထားလေးပေါ်မှာတွေ့တာပြီးတော့စိတ်ကချင်းနှံ့နေတာအလိုရောဒလိုက်လေရောဒလောဘနော်အကယ်၍ကိုယ်မလို့ခြင်းနဲ့မကောင်းတဲ့လောဘရနဲ့ချုပ်ပြီးဆိုလို့ရှိရင်အဲ့ဒီအနေထားကိုကိုယ်ကဆန့်ကျင်လာဆန့်ကျင်တာကိုပတိရောဒဝိရောဒလို့ခေါ်တယ်အဲ့ဒီဝိရောဒဆန့်ကျင်လာပြီဆိုရင်ဘာဖြစ်လာလို့ရှိရင်ဒေါသဖြစ်လာ အဲ့တော့လောဘဖြစ်ရင်ကောင်းတဲ့လောကရံနဲ့ကြုံလို့ရှိရင်လောဘဖြစ်တယ်လောဘဖြစ်ရင်စိတ်မငြိမ်မသက်ဖြစ်မယ်မကောင်းတဲ့လောကရံနဲ့ကြုံလို့ရှိရင်ဒေါသဖြစ်မယ်စိတ်မငြိမ်မသက်ဖြစ်မယ်အဲ့တော့လောဘဒေါသဝင်လာတာနဲ့တကယ်နဲ့စိတ်ကချမ်းခံဘူးဆိုတာမရှိတော့ဘူးတဲ့လောဘကအယောင်ဆိုးလိုက်ဒေါသအယောင်ဆိုးလိုက်ဆိုပြီးတော့လောကရံတရားတွေပေါ်မှာ လောဘနဲ့ဒေါသနဲ့လိုက်လျောလိုက်ဆန့်ကျင်လိုက်လိုက်လျောလိုက်ဆန့်ကျင်လိုက်တဲ့ဒေါကရံတန်ကိုခန်းနေရတယ်လို့ပြောတာเนาะမှန်ပါဗျာအေးအဲ့ဒီလိုမဖြစ်အောင်ဆင်ញင်တဲ့နည်းကတော့ခဏနည်းကိုမြတ်စွာဘုရားတုတ်တန်အဲ့ဒီတုတ်တန်မှာဟောထားတာရှိတယ်နောက်တစ်ခုကဘာလို့လို့ဆိုရင်နေတာပတန်တာ ချင်းမွန်ခံရတာနဲ့ကဲ့ရဲ့ခံရတာလောကလူတွေကချင်းမွန်ခံရပြီဆိုလို့ရှင်ကျင့်တတ်ပြီးတော့နေကြတယ်နှစ်သက်ပြီးနေကြတယ်ကဲ့ရဲ့ခံရပြီဆိုရင်မခံနိုင်ကြပြန်ဘူးဆိတ်ကလှုပ်ရှားမှုကဒီလိုဖြစ်တာအဲ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားဖို့စဉ်းစားနေရတော့တူတူပဲလောကရန်ရှင်မျိုးကိုမြတ်စွာဘုရားစဉ်းစားဖို့စဉ်းစားနေရတော့ အေးချင်းမွန်ခံရရင်လည်းတခဏပဲစင်ထာဝရမဟုတ်ဘူးချင်းမွန်ခံရရင်လည်းတခဏပဲကဲ့ရဲ့ခံရရင်လည်းတခဏပဲလို့ဒီလိုစဉ်းစားပြီးတော့ချင်းမွန်မှုကဲ့ရဲ့မှုဆိုတဲ့လောကရန်ဘုံတိုင်းကကိုယ်စိတ်ကိုလွှတ်မသွားအောင်တတိထားပြီးတော့နှလုံးသွင်းစဉ်းကျင်ပါလို့မြတ်စွာဘုရားဒီလိုဟောတယ်နော်မှန်ပါဗျာ ပြမစလာတော့မှာမြတ်စွာဘုရားကချင်းမွန်မှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးတော့လိုက်နာရမယ့်စီကံချက်ကလေးတွေပေးထားရှင်အဲ့ဒီတော့မှာဖရာတရားတန်ကယရဏသုံးပါးရဲ့အဖြစ်ကိုပြောပြီးတော့နောက်ကလိုက်လာတဲ့တုတ်ပိယာဆိုတဲ့ပြဝိုက်ကြီးတယောက် ဖရာအတင်းပြောတယ်တရားအတင်းပြောတယ်သံဃာအတင်းပြောတယ်မကောင်းကြောင်းတွေပြောတယ်သူ့နောက်ကပါလာတယ်ဗျမတ္တတဆိုတဲ့လူလင်ကြတော့အဲ့လိုမဟုတ်ဘူးသူဆရာကမကောင်းပြောသူကအကောင်းပြောတယ်အဲ့ဒါလို့ချင်းမွန်မှုကဲ့ရဲ့မှုပြုတ်ပြီးတော့ဖရာတရားသံဃာတွေချင်းမွန်ကဲ့ရဲ့ပြီးတော့ယသော်ဖရာနဲ့သံဃာတွေနောက်ကနေလိုက်လာ ราชโยมเนี่ยนาลันดะဆိုတော့မြို့ကလေးကြားမှာခီးသွားနေဦးရင်တစ်ခုကိုမြတ်စွာဘုရားဝင်နားတယ်ဝင်နားတဲ့အခါမှာလည်းပဲသူတို့နှစ်ယောက်နဲ့အဲ့ဒီမှာဝင်နားပြီးတော့ညလည်းဒီတိုင်းပဲဖရာတရားသံဃာအပြစ်တွေသူကပြောတယ်တပည့်ကတော့ချီးမွမ်းတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကချီးမွမ်းမှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးဒီဗျာမဇာလာတုတ်မှာလိုက်နာဖို့ခေါ်ထားတာအလွန်မှတ်သားစရာကောင
ยะสอเตียงะงาโกผิดสิเตยธรรมโกไม่ผิดสิตังฆาโกไม่ผิดสิอภิปโยนล่ะรู้สิเสิกซูยะดันนะมัตติเนาะอภิปโยนขันยะเสิกซูเนี่ยดันนะมัตติเสิกซูก็จะเจ็บหมดเราไม่รู้หรอกหลุเรียนแท้เลยมั้ยอ่ะตะกี้เราเสิกซูก็ไม่ได้นายรู้โหนี่นายอ๋อเนี่ยมาบ่เนาะ นี่นายอ๋ออดุยคุเนี่ยไกลน่ะจันทร์ตรงอ่ะเออเมษวรพญาก็ง้าโหผิดสิเตยโหผิดสิตังฆาโหผิดสิแก่เยบิสรุษิเนี่ยสิ้นสุดเนี่ยอากาตะไม่ผิดสิเนี่ยไม่จีบไม่ได้ไม่ผิดสิเนี่ยไม่อยากแท้งรู้สรุษไม่แท้งบาเจ็ดเลยเมษวรพญา
ए मठई नाइ मु सोलोशिन मे ये टोटे लान पैत तो लई गे अंडराय लो तौने ने सो भया ते नत अंडराय यो दोला फिट नि मे सो यिन दी दोला दी मे ट्वे अनिये जी बे लो ब्या सई सो नि बी सोलोशिन था को को ये सई दा ပြောင်းញံမှုနဲ့ကိုယ့်ရဲ့စိတ်ဓာတ်ညံ့နှွမ်းသွားမှုဆိုတာကိုယ့်အတွက်အန္တရာယ်တစ်ခုပဲမကောင်းကျိုးပေးဖို့ရကိုယ့်ရဲ့ထဲမှာဟိုအစိတ်ဝင်လာတယ်လို့ပဲကိုယ်သွေးသားထဲမှာအစိတ်တွေရောက်လာတယ်လို့ပဲဒေါသဆိုတဲ့တရားကိုကိုယ်ကလက်ခံလိုက်တာလည်းတကယ်နဲ့ထိုဒေါသကကိုယ့်မကောင်းကျိုးပေးမှတေးရတယ်လေမှန်ပါပါဗျာဒါကြောင့်မို့လို့စိတ်ဆိုးနေမယ်ဆိုရင်မိမဲ့အန္တရာယ်ဖြစ်
ကြည်ပွားတော့တဲ့မှုတွေဟိုစိတ်ကောင်းနှလုံးကောင်းဆုံးရှုံးသွားတာတွေဒီလိုဖြစ်သွားနိုင်တယ်လို့ဒီလိုဆိုတာเนาะမှန်ပါဗျာအဲ့ဒါကဒုတိယအချက်တတိယအချက်ကဘာလို့လို့ဆိုတော့အဲ့ဒီလိုအပြစ်ပြောခံရလို့ အကဲရဲ့ခံရလို့စိတ်ဆိုးနေမယ်ဆိုရင်တဲ့သူပြောတဲ့စကားရဲ့အနက်ဒိဋ္ဌိပဲအကောင်းဆုံးမင်းခွဲခြားသိပါမလားတဲ့မသိတော့ဘုရားမေးလိုက်တယ်နော်မှန်ပါပါဘုရားအကောင်းဆုံးခွဲခြားသိပါမလားလို့ဆိုတော့မင်းအသိဉာဏ်တွေတုံးသွားတယ်လို့ဆိုလို့စိတ်ဆိုးလိုက်တာနဲ့တကြိုင်နဲ့လူမအသိဉာဏ်တွေတုံးသွားတာပဲမှန်ပါပါဘုရားပြောတဲ့နာလားမပြောတဲ့နာလားဘာမှမခွဲခြားနိုင်တော့ အဲ့တော့စိတ်မဆိုးနဲ့စိတ်ဆိုးရင်မင်းမနေနာမယ်ဟုတ်လားစိတ်ဆိုးရင်မင်းမနေနာမယ်စိတ်ဆိုးလို့ရှင်အဆိုးကောင်းအကျိုးအကြောင်းမသိနိုင်တော့ဘူးဟုတ်ပါဘူးလောက်ရမယ်တောင်းကဘာလို့ဆိုရင်သူများကကိုယ်လာပြီးတော့ကဲ့ရဲ့ပြစ်တင်ရှုတ်ချလာမယ်ဆိုရင်မဟုတ်ရင်မဟုတ်တဲ့အကြောင်းဖြေရှင်းလိုက်တဲ့ဒါပဲ စေစုံနေမဲ့အစာဖြည့်ရှင်းချက်ပေးပါလို့ဒီလေးချက်ပဲမြတ်စွာဘုရားဒါဗြဟ္မာသာလာတော့မှာဟောတယ်နော်မှန်ပါပါဘုရားတခါချီးမွမ်းမှုနဲ့ပတ်သက်ပြီးတော့လိုက်နာဖို့၃ချက်မြတ်စွာဘုရားဟောတယ်ငါ့ကိုဖြစ်စေတရားဓမ္မကိုဖြစ်စေတန်ခါကိုဖြစ်စေချီးမွမ်းချောမနာပြုလာမယ်ဆုံးလို့ရှိရင်ဝမ်းမသာနဲ့တဲ့စိတ်ဓာတ်တွေတက်ကြွမနေနဲ့တဲ့ဟောအဲဒီဝမ်းသာပြီးတော့စိတ်ဓာတ်တွေတက်ကြ
ဒီတော့ဂျီနူးဝန်တာလို့ရှင်ဟိုဝန်တာလုံးဆိုတာမျိုးရှိသေးတာเนาะမှန်ပါဗျာဒါလို့ကညာလို့ကနေမသိဘူးကိုယ်ကိုယ်တိတ်အထင်ကြီးသွားရသေးတယ်အဲ့ဒါကြောင့်မလို့ဝန်တာမနေနဲ့ဝန်တာလို့ရှင်ကိုယ်တည်းပဲအနေရဖြစ်လိမ့်မယ်ဝန်တာလာလည်းအနေရဖြစ်တာတရားလူတရားမြတ်ညာကိုသိဝန်တာနေလို့ရှင်အနေရဖြစ်တတ်တယ်သူကဒါလို့ရှော့ချပေးရ တရားဉာဏ်ညာတော်မှာပဲဝန္တာတော်အာကြီးလို့ရှင်သူကရှေ့မတွေ့နိုင်ဖြစ်တတ်တယ်เนาะမှန်ပါပါဗျာဒါကြောင့်မလို့ပီတိတန်ဖို့စင်တော်မှာပဲပွားတဲ့နေ့အချိန်မှာပွားရတယ်မပွားတဲ့နေ့အချိန်မှာပွားရဘူးမှန်ပါပါဗျာစိတ်လှုပ်ရှားမှုတစ်ခုတရားဉာဏ်လို့ဝန္တာတော်အာကြီးနေလို့ရှင်လေဒီအနောက်ရှက်ဖြစ်တတ်တယ်တဲ့ဒါဆိုဗျာလောကမေတ္တာဝန်ကပါလို့ဆိုရင်မှန်သူတို့ချီးမွမ်းတဲ့အတိုင်းဟုတ်ရင
အဲ့ဒါလောကရံမုံတိုင်းနဲ့ပတ်သက်လာချီးမွမ်းမှုကဲမှုဆိုတဲ့လောကရံမုံတိုင်းနဲ့ပတ်သက်လာရင်လူတိုင်းလူတိုင်းလိုက်တာချက်တော့မှာဒီနှစ်ချက်ပဲဒီချက်တွေပဲလို့မြတ်စွာဘုရားဒါမြတ်စွာဘုရားတော့မှာဟောတဲ့ချက်မှန်ပါဗျာဒါချီးမွမ်းမှုကဲမှုဆိုတာလူတိုင်းလူတိုင်းပဲဒါခံရတတ်တယ်ပေါ့နော်မှန်ပါဗျာ လူတွေမှာချီးမွမ်းလို့ရှိရင်သူကကိုယ့်ကိုယ်ပိုးပြီးတော့ရှိကြတဲ့ပိုးပြီးတော့ထင်ကြီးသွားတယ်။ကဲရတာကြလို့ရှိရင်တော့နည်းနည်းလေးမှကဲရတာမခံနိုင်ဘူးသူက။ကဲရလို့ရှိရင်အလွန်အမင်းကဲရတယ်လို့ထင်တတ်တယ်လူတွေမှာ။ဟုတ်လား။ချီးမွမ်းလာကြရင်လူနေသေးတယ်လို့ပဲထင်။ကဲရပြီဆိုရင်အလွန်အကျွံလို့အောင်ပေးတယ်။ဘာဖြစ်လို့တော့လို့ဆိုတော့လူရဲ့စိတ်ဓာတ်ကအနေထားကအဲ့ဒါမျိုးရှိနေတတ်တယ်။
อ๋อชิมวันขันยาลุจินันนี่เนี่ยโลกาพิจารณาไปแก่ขันยาลุสิสุยนี่โดนอะไรได้เอริอนุโรดาวิโรดาดีนักกูบอกมาเป็นชาติไหนนี่เนี่ยสิจะจังขันมาหมอบูเนี่ยจะสอบยาแล้วเด็กกูว่าทุกข์ทุกข์ทุกข์สุรกูชั่งน้ำมูสิชั่งน้ำมูทุกข์สุรกูเสียมูสิเสียมูแล้วกูชั่งน่ารักเนี่ย จงเนี่ยขาดขาดเลยเอ๊ะฉันนั่งดูขาดเลยจงเนี่ยส่งเนี่ยขาดเลยสิแต่ขาดเนี่ยจะรู้สิว่ามีลูกเสียดูขาดเลยจงเนี่ยส่งยาเราเลยสิฉันนั่งดูขาดเลยจงเนี่ยขาดจะรู้สิดูเรื่องมาเสียดเดียดอาจจะจ่อหลับไปแล้วอากุดูมูบิวอย่างรวยกูตัวเลยเสียดูขาดเลยดูเรื่องขาดจะรู้ดูเรื่องมาเสียดเดียดจ่อตัวจะเปลี่ยน สิ่งที่มันดีใหญ่หมู่ดีที่ลูกชายเนี่ยเอ็ดลูกมาพี่ยังเอาเยอะสุดยังก้าวเนี่ยลอกระนั้นลิ้นยูเนี่ยเวจงจงมาก้าวเนี่ยเลี้ยงลอกระนั้นลิ้นยูเนี่ยเวจงจงนั่นลูกตัวใหญ่ยังมาหาเราไอ้มาจงเนี่ยส่งเนี่ยที่ลอกระนั้นสุนัขเส้นทางเราหมู่ดูเด็กน้ำยาลาพี่เด็กมาจากเงี้ยเจ้าเลยตอนไหนเนี่ย ไอ้เส้นทางเราไม่หูเดียร์อยากจะคุกออกมาไล่ไปหรอกงานแบบนี้งานเสกดีส่งช่วยมาเลยเป็นคนเสกดีบ้าจังดีนอกจากมองได้เนี่ยน้องมูขยันมาเลยลูกคุกเสกจังขยันตัวอ่อนอาเทนเดียไม่หมดเนาะอาเทนเดียยังสอบยากอะไรมาที่ดีดูอาเมตินเนี่ยบุกเรียจารอ ก่อนเนี่ยโลกเรานี่ก็เลยตุ้งเสกุร้อนตัวร้อนมือตัวนี้ไปจ้ะตัวโลกเรานี่ร้อนมือตัวเลยโลกเรานี่ร้อนมือตัวเลยเสียดหาใครมาเนี่ยเสียดไม่เชื่อเราเปลี่ยนยันตัวเลยเสียดไม่เชื่อตัวโลกเรานี่เนี่ยด้วยเรื่องการจราเนี่ยโดนตาสูเรอากุดูดียังก็ร้อนมือตัวเลยเนี่ยเสียเส้นมาโดนตาจีสูนี่ ไอ้จีโซ่เนี่ยมีส่วนเสียเลยเว้ยโลกระนั้นเนี่ยโดนตาโกมาใช่ไหนนี่สู้โลกระนั้นเนี่ยเจ้าดีเลยจ้าโดนตาพี่นี่ตาโกมาใช่ไหนลูกเสียเนี่ยลูกเสียหายยิ่งจะพูดเรื่องส่งโยมีรู้ตัวไหนเนี่ยแต่จะมุ่งเนี่ยสอบยาเชี่ยมากไอ้ชาติโตก้าวเดินโลกระนั้นเนี่ยเจ้าลูกเสียเลยเว้ย ง่ายสิ่งเดียวมันต้องรู้สิ่งนี้มันต้องรู้สิ่งอย่างนี้อันนี้ชาติโดนน่าปฏิกาดาเบดีมาก้าวเนี่ยลูกไม่เชื่อเด็กโลกระนั้นสู้โลกระนั้นเนี่ยจงรู้สิ่งเลยเว้ยทุกสองโลกระนั้นมองมามองดีเช่นสุดเลยโดนตาไม่เชื่อเสียหูโลกที่เราเจียมมาโลกเนี่ยสบายหอยเนาะเอลี่นี่เนี่ยตอนนี้ดูไหนจงด้วยเนี่ยเนี่ยโลกอะไรจะมาว่าเป็นเนี่ยโลกระนั้นเดียร์ดีกู จันยังขันในเนี่ยสิทามิวยานในมาพินเนี่ยโลกระนั้นสุราเราชงกันลูกไม่ยานในมือเนี่ยมีดีเว็บพิพิโลกระนั้นชงกันลูกไม่ยานในมือโลกระนั้นยังสิจัดดิตรงโลกนี้เลยพงกัวมาพินในโน้ยสอบยากันอนุโรดะวีโรดะตมาบันโนสู้โลกระนั้นนี่กูสังเจมีอะกองโลกระนั้นนี่เนี่ย ชินนันนี่เนี่ยพวกมุนยามาเนี่ยแบบเช่นไหนเนาะสิปริตรีนี่จริงๆแล้วมันล้นไหนมุ่งเรื่องโอ้ชินเดียแล้วมันล้นไหนมุ่งเรื่องตีชินเดียแล้วมันล้นไหนมุ่งต้องการรู้ปริตรีว่ารู้ทุกข์ก็ร้องนั่นตาสุดเลยเพราะว่ามาจูบเรียกแม่สุดเดียเลยก็เลยมันล้มยามไหนมุ่งกงงงยามลูกศิษย์ทุกข์ก็เลยล้นลันตุมาเป็นสิบุรุษสุดเลยเนาะเอ๊ะนั่นจะว่าลูก พอที่โลกระนั้นเนี่ยได้ยินว่าอนุโรดาวิโรดาวิปปีโนสุโลกระนั้นจงเลวะสันเจมุสุเรตโลกาเมพิภูอกองโลกระนั้นจงดีด้วยจังสันเจมุอกองโลกระนั้นจงเนี่ยข้ามาเลวะลูเชนเนี่ยไรเนียวเนี่ยโลวาสุรามเมพิภูสุโลกระนั้นจุดเด็กข้าสันเจมุสุเรตโลดาเลวะเมพิภูไอ้ที่โลวาโลดาสุเร ยันนักขึ้นมาพี่อ่อนเทเจนี่เนี่ยปกุหาเด็กผู้หญิงนายจินเทเจนสุเรตตอนนี้เอาเสียงมาจูบเรียกแม่ดูขารีอะไรนู่นนี่ต่อการปฏิวัติดูการดองนั่นอุบายตาสุเรต
ဘဝမှာကြုံတွေ့ရမယ်တဘာဝတရားတွေအစိုးတရားတွေကလည်းလွတ်မြောက်နိုင်တယ်နောက်ဆုံးဆင်းရဲဒုက္ခကလည်းလွတ်မြောက်နိုင်တယ်လို့မြတ်စွာဘုရားအဲ့ဒီလောကဓမ္မတုတ်မှာဒီလိုခေါ်ထားတာရှိတယ်เนาะမှန်ပါဗျာအေးဒါကြောင့်မလို့တရားချက်ခင်သူတော်ရှင်ပြိဿဘောင်းတို့ဒီလောကမှာနေတဲ့အချိန်မှာတို့လောကရဲ့တဘာဝရှင်မျိုးတော့အတုတ်အလက်တို့တွေ့နေမှာပဲ ကိုယ်လုံးကိုယ်ရတနာရရဲဆိုတဲ့အလက်တွေ့သလိုကိုယ်ရတနာဒီမရဘူးဆိုတာဒီလည်းတွေ့နေမယ်အချမ်းရရှိတယ်ဆိုတာတွေ့ရသလိုအချမ်းရခင်းမဲ့တဲ့အခါမျိုးလည်းပဲတွေ့ရမယ်ကဲ့ရဲ့ခံရတဲ့အခါရှိသလိုချီးမွမ်းခံရတာဆိုတာလည်းတွေ့နေမယ်ချမ်းသာဒုက္ခရရဲဆိုတဲ့အခါရှိသလိုဆင်းရဲဒုက္ခကြုံတွေ့တဲ့အခါဆိုတာလည်းရှိနေမယ်အဲ့ဒါလိုလောကဓာတ်မုန်တိုင်းနေတဲ့ကြုံတွေ့တဲ့အခါတိ
ဖေရာမမြဲပါလားထာဝရတွေမဟုတ်ဘူးတကယ်နာသာဖြစ်တယ်ဆိုပြီးတော့ထိုးလောကနာကြောင့်အကောင်းလောကနာကြောင့်လဲလောဘမဖြစ်အောင်အဆုံးလောကနာကြောင့်လဲဒေါသမဖြစ်အောင်ဒီလိုနောက်ဆုံးမှာလောဘဒေါသတင်းတစ်ခုလုံးဝခင်းစင်သွားပြီဆိုလို့ရှိရင်နောက်ဆုံးမှာလောဘဒေါသခင်းစင်သွားပြီဆိုရင်ရဟန္တာဖြစ်သွားတယ်ပေါ့ခိလေသာကြောင့်လဲခိလေသာတွေရောအကုန်လုံးလောဘဒေါသဆိုတဲ့ဒီလိုက်လျောမှုနဲ့ စัจจံဘူးဆိုတဲ့ဒီတဘာဝတရားနှစ်ခုကိုယ်စိတ်ထဲမှာလိုက်လျောတာလည်းမရှိဘူးစัจจံတာလည်းမရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်နေနိုင်ကိုအမြဲတမ်းအေးချမ်းသွားပြီเนาะအေးနောက်ဆုံးရဟန္တာပုဂ္ဂိုလ်ရဲ့စိတ်ဓာတ်ထဲမှာလိုက်လျောတာဆိုတာလည်းမရှိဘူးစัจจံတာဆိုတာလည်းမရှိဘူးလိုက်လျောမှုစัจจံမှုနှစ်ခုစလုံးကနေတွန်းမြောက်သွားပြီဆိုရင်အလွန်ငြိမ်းချမ်းတဲ့ပုံဝါမျိုးကိုရမှာပါတဲ့စ
ลกรันเตียรี่เนี่ยจုံด้วยได้อาคาปุคคุยะสิทธิ์หามะต่งลงได้ตะเก้เมงลาอสิทธิ์สวยยะหันนาเยสิทธิ์ตะคุเปียวเนาะครับเอ้ยบ่งี้รุรี่เนี่ยยะหันตาอสิทธิ์ไม่ย้อมနိုင်ดีดอมมาเวอนุโรธะสุเรไหลยอเรสิทธิ์วิโรธะสุเรสัญญะเนี่ยสิทธิ์ตั้งในตะเนี่ยไถ่เต็มมีซ้องช่องตั้วจําเลยสโลษิงไถ่เต็มตะหนอเมงลาเนี่ยปี้สุมิรก็ ကိုယ့်ရဲ့စိတ်တည်ငြိမ်မှုကိုရကြပါပါတဲ့အဲ့ဒါလို့ရနိုင်အောင်လေ့ကျင့်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်သွားကြမယ်ဆိုရင်နောကရံမုံတိုင်းကိုရှောင်ရှားလို့တော့မရဘူးเนาะမှန်ပါဘုရားနောကရံမုံတိုင်းကိုကျန်ကျန်ခံတဲ့စိတ်ထားနဲ့ဘုန်းကြီးတို့အချိန်လေးကိုယ်စိတ်ထားမလှုပ်မရှားအောင်ကျင့်ကြံကြိုးကိုအားထုတ်နိုင်ရပါစေကုန်သတည်း ตัตตวามยาสวาตัตตวามยาสวาเมยังกวาเมยังกวาฉันทาจะบาสิฉันทาจะบาสิตัตตวามยาสวาตัตตวามยาสวาเมยังกวาเมยังกวาฉันทาจะบาสิฉันทาจะบาสิมิตรายจังมิตรายจังกงกาภัง ဓမ္မောတရံဘိဝိတ္တဝါနဝိသာသဗ္ဗေသမုဟတာအာစရမရာတိတိဘောနိဗ္ဗာနံယံတုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောကိဉ္ဇောတိတရားစေကိုဤဝိတ္တဝါသာရှင်ပြတောက်ကြရနာကြရကုန်သောကြောင့် วิทาตาเวปูชาญิณณกิเลสาสยตอุปตมยะโรติตมุวะตะเป็งจะเวภิญยิมะตินตะแกโตกินสินล้วนเปี่ยวไปไม่ออกเปเผาะอกุนติขอนุสินสิมะตวยผิดจะมาสิกุนตรีอาสรัมปรังโอจินเลกว่านาจินเลกินติจินเลชินทะอะตอ
ဒီဒီဝဝကိရိတာဝဘုခနေကိယဆေဖြစ်ဘေထသောနေဝနာနေဝဟုခေါ်အေပြုတော်သူသာရောတရားချက်ခင်စိတ်ကောင်းဝိညာဉ်တော်ခြင်းများတို့သည်ဇန်တုပါရမီအစဉ်စဉ်မြင့်နေမြင့်၍ပလင်ဘုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း